ရှိရှိတုန်းကရန်ကုန်မြို့မှာအင်မတန်ခမ်းနားလာတဲ့ပဲခူးကလပ်ဆိုတာရှိခဲ့ပါတယ်။ဂျမခနာကလပ်၊ပဲခူးကလပ်အဲ့ဒီကလပ်တွေရှိပြီးမြန်မာမဝင်ရဆိုပြီးစာတော်မှချိတ်ထားခဲ့တယ်ဆိုပါလေ။အဲ့ဒီတကမှပဲခူးကလပ်ချောင်းကိုကျွန်တော်အနေနဲ့တင်ဆက်ချင်ပါတယ်။ပဲခူးကလပ်ဟာရန်ကုန်မြို့တကုံမြို့နယ်ပြည်လန်းတဲ့စကဝါလမ်းထောင်မှာရှိပါတယ်။ပဲခူးကလပ်ကို1881မှာမူလကပြည်ထောင်စစ်တပ်တပ်ဆွဲတဲ့ကန်တော်မင်းဧရိယာတွင်စတင်ဖွင့်လှစ်ပြီး1882မှာအခုတရှိရနေရပြောင်းရွှေ့ခဲ့ပါတယ်။1921မှာကလပ်အဆောင်အုံကိုပြောင်းလဲမှုပြုလုပ်ခဲ့ပြီးဗြိတိရှအင်ရှစ်ဆန်ဝေလမင်သားမြန်မာနိုင်ငံကိုလာရောက်လည်ပတ်ရမှာအဲ့ခံဖို့ Prince of Wales ခမ်းမဆောင်ကိုထည့်သွင်းတည်ဆောက်ခဲ့ပါတယ်။ဘကိုးကလပ်ဟာမြေအေက40ကျော်ပေါ်မှာစောက်ထားတဲ့တပ်တန်းရင်ကိုလိုနီခေတ်လက်ရာဖြစ်ပြီးပင်မအဆောင်အပါအဝင်မူလအဆောင်တွေကိုကျွန်းသားအဖြစ်စောက်လုပ်ထားပါတယ်။အထူးဧည့်သည်တော်တွေနေထိုင်ဖို့အဆောင်တွေမြခင်းစိမ့်တွေပါတဲ့ပန်းချံတင်းနစ်ကွင်းတွေကိုပါဘကိုးကလပ်အတွင်းတည်ဆောက်ထားပါလေကိုလိုနီခေတ်စောပိုင်းမှာဘကိုးကလပ်ဟာအာဏာရအင်္ဂလိပ်မျက်နှာဖြူအရာရှိတွေစုစည်းရအချက်ချနေရပါမြန်မာနိုင်ငံရောက်မျက်နှာဖြူအရာရှိတွေအတွက်ပန်းဖြေရာတွေ့ဆုံရာနဲ့သူတို့ရဲ့အနွယ်တွေအတွက်ကာပွဲတွေဆင်နွှဲရာနေရာတစ်ခုလည်းဖြစ်ခဲ့ပါလေ1930ပြည့်နှစ်မှာကမ္ဘာတဝန်းလူကြိုက်များတဲ့နာမည်ကြီးတဲ့ဘကိုးကလပ်ကော့တေးအစပြုရာနေရာလည်းဖြစ်ပါတယ်။အာဏာရအင်္ဂလိပ်အရာရှိတွေအင်္ဂလိပ်မိမှုထမ်းတွေလွန်စွာချမ်းသာကျော်ဝါတဲ့မျက်နှာဖြူစီးပွားရေးလုပ်ငန်းရှင်တွေကကလပ်အဖွဲ့အဖြစ်ဝင်ခွင့်ပြုခဲ့ပြီးအာရှသားတွေသာမကအင်္ဂလိပ်မြန်မာကာပြားနေတောင်ခြေချခွင့်မရှိတဲ့ကန့်သက်နေရာတစ်ခုဖြစ်ပါတယ်။မြန်မာလူမျိုးဆိုရင်တော့တင်းတင်းကြပ်ကြပ်ကိုမြန်မာမဝင်ရဆိုပြီးစာချိတ်ဆွဲထားပါလိမ့်။ဘကိုးကလပ်ဟာဒုတိယကမ္ဘာစစ်တွင်အင်္ဂလိပ်စစ်တပ်တွေမြန်မာနိုင်ငံမှာအဆုတ်ခွာခြင်းမှာဂျပန်စစ်တပ်အရာရှိတွေကြီးစိုးတဲ့ထိပ်တန်းကလပ်အဖြစ်အသွင်ပြောင်းခဲ့ပါတယ်။ဂျပန်တို့ပြန်ဆုတ်ခွာချိန်မဟာမိတ်တပ်တွေရန်ကုန်ကိုပြန်လည်သိမ်းပိုက်ပြီးဗြိတိရှလေတပ်အရာရှိတွေကဘကိုးကလပ်ကိုပြန်သုံးပါတယ်။ဗြိတိရှအရာရှိတွေကျင်လည်ခဲ့ရဘကိုးကလပ်ကို1965ခုနှစ်ဆိုရှယ်လစ်ခေတ်မှာပိတ်ပစ်ခဲ့ပြီးတော့ပြည်သူပိုင်သိမ်းခဲ့ပါတယ်။အဲဒီနောက်တမတော်အရာရှိအဆောင်အဖြစ်ခေတ်တသုံးပြုပြီးတမတော်ငွေစင်းအယုံအဖြစ်2000ပြည့်နှစ်အစောပိုင်းထိပြောင်းလဲသုံးခဲ့ပါတယ်2000ပြည့်နှစ်အစောပိုင်းကစပြီးကလပ်အဆောက်အုံကိုအလုံးပိတ်တော့ခတ်ထားပြီးပြုပြင်ထင်းသိမ်းခြင်းမရှိတာကြောင့်တဖြည်းဖြည်းပြည့်စည်ယိုယွင်းလာပါတယ်ဘကိုးကလပ်ကို2018ခုနှစ်မှာစတင်ပြီးတော့ပင်မဆောင်ခမ်းမတွေဥယျာဉ်တွေကိုရှေးမှုမပြတ်ပြန်လဲပြင်ဆင်ခဲ့ရ2019မှာတော့ပြုပြင်မှုပြီးစီးခဲ့ပါတယ်ရန်ကုန်မြို့ပြအမွေနှစ်ထင်းသိမ်းဆောက်ရှောက်ရေးအဖွဲ့ YHG မှာဘကိုးကလပ်ကိုရန်ကုန်မြို့ပြအမွေနှစ်ထိမ့်မှဖြင့်2019မေလ30ရက်နေ့မှာ39မြောက်အပြာရုံကမီးပြားတက်ဆင်ခဲ့တယ်လို့သိရပါတယ်